ဤဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာနှစ်စီရေးသားထားတဲ့ဥတိုက်ချက်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကလည်းအထူးကျေးဇူးတင်ပါတယ်ရှင်ဤဆွေများခန်းစားနာဆင်ပေးကြပါအောင်ရှင်ရှန်ကုံမျိုးနဲ့လွန်စွာမဝေးလှသောမျိုးပြင့်တနေရာမှာတရားလေးတရားကြီးအနမ်းပင်အစာရှိတဲ့ချဲ့ဟောင်ရွာကြီးတွေလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကအခိုင်အမာတရှိခဲ့ကြတယ်။ထိုရွာကြီးတွေမှာတရွာနဲ့တရွာများစွာမကွာဝေးလှပဲထိဆက်နေသည့်အတိုင်းရွာကန်လူတွေကညင်ညွတ်လှတယ်လို့မဆိုသာဘူး။မုံစုချမ်းစုပမာစုစသဖြင့်သူအစုနဲ့သူကွဲပြားစွာနေထိုင်သည့်အလျောက်ကြီးမားတဲ့ရညှိုးရံစားဆိုလို့မရှိတော့လေ။လူမျိုးဆွဲအရက်ဆွဲနဲ့အစဉ်အဆက်မသိမြတ်မှုတွေတော့ရှိတယ်ဒီလိုမသိမြတ်မှုများအနက်တချို့သောမသိမြတ်မှုတွေဟာတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆဲဆုပ်အဟိကျခြင်းနဲ့ပြီးဆုံးသွားကြတာလည်းရှိတယ်တစ်ဖက်နဲ့တစ်ဖက်ထိုးကျိတ်သပုတ်ခြင်းမျိုးဖြစ်ချင်းလိုက်ကြတာတွေလည်းရှိတယ်တခါတရံအုပ်စုလိုက်ဒေါက်တာကိုစီနဲ့သူသေးကိုကြီးတက်ခိုက်ကြတော့အခါတွေလည်းရှိတယ်ချမ်းဖန်ရှန်ခါမှာလက်သက်မပေါ်ပဲအသက်ခံရတော့အမှုခင်တွေလည်းရှိတယ်။သေသည်ချင်းသည်မသိရပဲပျောက်ခြင်းမလားပျောက်သွားရတာတွေလည်းရှိတယ်။ထိုခေတ်ထိုအခါအထပ်ပကျေးရွာကြီးတွေမှာအစိုးရဥပဒေတရားမှုအာဏာလှသည်ဖြစ်လို့ပြစ်မှုကျူးလွန်သူများအနက်ဥပဒေအရအရေးယူခံရတာတွေလည်းရှိတယ်။ဥပဒေအရအရေးယူခြင်းမခံရတာတွေလည်းရှိတယ်။ဥပဒေအရအရေးယူရခြင်းခံခြင်းမခံခြင်းဥတိုက်ချက်ကတော့ထင်ရှားဆုံးလူပဲဥတိုက်ချက်ကြောက်ရွံ့တွင်ပျော့စိတ်ကုံတရားကြီးဆိုတဲ့ရွာကြီးသုံးရွာရဲ့တခုထဲသောတင်ချိုင်းဖြစ်တဲ့ကွင်ပုတ်တင်ချိုင်းကိုအပိုင်စားရတဲ့သူပရစာဥတိုက်ချက်အသူပရှုပ်အလောင်းများကိုရေချိုးပေးခြင်းအလှပလိမ့်ချက်ပေးခြင်းတွေကိုပြုလုပ်ပေးတယ်အဲ့ဒီအလုပ်ကိုကြွန့်ကျင်စွာပြုလုပ်တတ်တယ်အသူပါရှုပ်အလောင်းထဲတဲ့အခေါင်းမျိုးမျိုးကိုကိုတိုင်လုတ်ပေးတယ်။ကျွန်းသားအခေါင်း၊အင်းသားအခေါင်း၊ဝါအခေါင်းစသဖြင့်အခေါင်းအမျိုးမျိုးကိုကျွမ်းကျင်စွာပြုလုပ်တတ်တယ်။တဖန်အသူပါရှုပ်အလောင်းကိုမြေမြုပ်ရမှာမြေကျင်းတူးပေးခြင်း၊ငွေကြေးတနိုင်သူများအတွက်ဂူသွင်းတကြုပ်ဖို့အုတ်ကူတွေလုတ်ပေးခြင်းတွေကိုသူကိုတိုင်ပြုလုပ်ပေးတယ်။မိသချို့လူပါကရှုပ်အလောင်းပြကြတဲ့အထိစနစ်တကျမိသချို့ပေးခြင်းကိုလည်းကျွမ်းကျင်စွာပြုလုပ်တတ်တယ်။ပြီးတော့အသူပါချရမှာအသူပါအိမ်မှာသင်္ချိုင်းကုန်တလျှောက်အရက်ထုံစံမရဏဆိုင်ခေါ်အသူပါပို့ဆိုင်တိခတ်ပေးခြင်းကိုလည်းတာဝန်ယူလှုပ်ဆောင်ပေးတယ်။အသူပါချတော့ခါမှာတိခတ်လေးရှိတဲ့မရဏဆိုင်မှာပမာခေါ်ဒိုးဘက်ကြီးတစ်လုံးရဲ့လင်ကွင်းတစ်စုံရဲ့စာတင်တိခတ်သောအချိန်မှစပြီးသင်္ချိုင်းကုန်းအဝင်ဝါရောက်သည့်တိုင်ထိုတိကွက်တမျိုးတည်းကိုအဆက်မပြတ်တိမှုတ်ရတယ်အသူပါပို့ဆိုင်ခေါ်မရဏဆိုင်တိခတ်ရမှာလင်ကွင်းသမားအဓိကလူပဲအသူပါခန္ဓာအဟိငုကြွေးတန်တွေစုညံနေပါကလင်ကွင်းသမားလင်ကွင်းကိုခတ်တဲ့ဆုပ်ယုံမြလေးခတ်ပြီးဆိုင်းချင်းကိုချောချစေဖို့အချက်ပေးရတယ်လင်ကွင်းခတ်တန်ရောလာတာနဲ့ပမတီဆိုဟာသူရဲ့လက်ဆောက်ကိုချော့ချလိုက်ဖြည်းဖြည်းမှန်မှန်ခက်လေလေသာတိခတ်တယ်ဆိုင်းတန်မမျိုးမသွတ်တော့ပဲဤလာတာနဲ့အမျှပွက်လော်ရိုက်နေတဲ့ငိုချိုက်တန်တွေမှာရော့ကြလာတတ်တယ်တာမန်ငိုကြွေးချယုံသာငိုကြတယ်ထိတ်မနိုင်သိမရပွက်ပွက်ညံအော်ဟင်းငိုကြွေးခြင်းတွေမရှိဘူးတကယ်လို့အသူပအခန္ဓာငိုကြွေးသူနဲ့ပါဤတိတ်ဆိတ်ချောက်ကပ်နေရင်ရှေရလူကြီးတယောက်ယောက်ကဥတိုက်ချက်ကိုလက်တို့ခေါ်တယ်။ဘားမောင်ကြီးနောက်ဆုံးခရီးဟာပူသူမရှိဆွေးသူမရှိနဲ့တဲလဲ၆ကပ်လှပါလား။ပွဲစုအောင်ကြည်ကြက်လှုပ်ပေးစမ်းပါအောင်ဥတိုက်ချက်ရဲ့ဒီလိုစွပေးတတ်တယ်။ထို့အခါမျက်စိနှလုံးရရထအောင်အရက်ပြင်းတွေတောက်ထားတဲ့ဥတိုက်ချက်မှာအလောင်းထဲထားတဲ့အခေါင်းထိပ်မှာတည်ရည်တရိုင်းနဲ့မတက်ရက်ပြီး
ฮ่ชิคกี้เลนอกองซอปาอะชองก่องนาเลยมะตาสูอปูลงจ้ออองลูลงปยายั่วจากะจาบารอลาดีโลอะตันปยาจีเนออหิปีตอนาวตุไกนทาเรหลินกุ้ยณช่องโกตะชันชันตะกอนกวนอากုံย้ายติขัดบีปะมาตีตีแลหลินกุ้ยตันเนตุตุซีแจญีซัวปะมาจีอานานาตั้วๆซึ่งกะซึ่งกะตีเรไตไซ6กั้นนี่ตออคันนามามรณะไซแจตฤเนตั้วဝင်ลาบีอุไตแจเยหลินกุ้ยขัดตันมาปูปูไส้ลาเรปูปูบี้ปิ้นลาเรถั่วตูပမတီရဲ့လက်ဆွန်ပြမရဏဆိုင်ချက်တီလဲတတိတီနဲ့ဟိထလာတယ်အတူပါပို့ဖို့ရောက်လာသူတွေအနက်ပင်ကိုလက်ပြငယ်သူတွေမှာကတုံကရင်ဖြစ်လာတယ်မျက်စိသူငယ်အိမ်တွေချက်ချလဲပြီးအထက်အောက်လူလာတယ်ဒီနောက်လူစိတ်ပြောက်ပြီးဝန်ကောင်းတန်ကြီးတွေနဲ့စက်သရေမရှိအောင်ငိုတယ်တချို့ကထမင်ကိုရင်ချပြီးရှင်ဘောက်လက်တီဆုံနဲ့တောင်းအောင်ထုငိုကြွေတယ်ဥတိုက်ချက်မှာလွန်စွာချင်းမျိုးပြီးငပြက်နေတဲ့အစိမ့်သိမ်မာတွေဖုံပြောင်းနေတဲ့တရဲငမွဲကောင်တွေကကြဆန်းရွာကြဆန်းနမိတ်နှမမရှိပြောဆိုပြီးမရဏဆိုင်ကိုမြိုင်တထက်မြိုင်မြူတထက်မြူအောင်ကြွကြွရွရွတိခတ်လေတော်တယ်ကြောက်တတ်သောခလေးတငယ်တွေအမျိုးသမီးတွေနီးစက်ရအိမ်တွေကိုဝင်ပြေးကြတယ်ဒီလိုမစီကားအပ်တဲ့အတုပါဥတိုက်ကြဲရဲ့လှုပ်ဆော်မှုအုံကြကြဖြစ်သွားရတာကိုကြဲရလူကြီးတချို့ကဒါမျိုးဆိုတိုက်ကြဲကြီးကတိတ်ဆွမ်းတာဘားမောင်ကြီးအာသူပါအခုမှပဲစီကားသွားတော့တယ်ဒီလိုတီတူပြောဆိုကျဉ်တ်နေတက်ကြတယ်ဒီအလုပ်တွေကဥတိုက်ကြဲရဲ့အသက်မွေးဝမ်းကြောင်းအလုပ်တွေပဲဆွေစင်မျိုးဆက်ဘိုးဘွားပြည်ပင်လက်ထက်ကလေးရလောက်ကင်လာခဲ့ကြခြင်းဟုဂုံယူစွာပြောလေးရှိတယ်။ဥတိုက်ချက်သူပါရစာခေါ်အသူပါမတာဝန်ဆောင်မှုလုပ်ငန်းကိုလူသိထင်ရှားလောက်ကင်နေသည့်တိုင်လူအများစုအသိမခံဘဲလက်တိတ်ထိုးတိုးတိုးတိတ်ပြုတ်လုပေးသောလှုပ်ဝဲဝန်ဆောင်မှုလုပ်ငန်းတွေလည်းရှိတယ်။တိတ်ဆိတ်လိုသောလူတစ်ယောက်ကိုလက်သက်တရခံမပေါ်စေဘဲတိတ်အောင်လုပ်ပေးခြင်းလုပ်ငန်းဒီလိုလောက်ရမှာဥတိုက်ချက်၎င်းတို့ဆွေစင်မျိုးဆက်လက်ဆင့်ကန်တင်ကြပေးခဲ့တဲ့တင်ချိုင်းမှောင်အောက်လန်ပညာကိုအသုံးပြုပြီးဆောင်ရွက်တာတွေရှိတယ်။ပကံမင်းလက်ထက်ကလေးရာ၎င်းဤဘိုးဘွားပြည်ပင်ဖြစ်တဲ့သူပါရစာကြီးတူစီရင်ခဲ့တဲ့ဆိုတော့လက်ကန်းကြီးအဆောက်ကိုအသုံးချ၍ဆောင်ရွက်တာလည်းရှိတယ်။သူပါခင်စီရင်ခဲ့သောကိုတင်ချိုင်းဓာတ်ဖြစ်ကိုယ်တိုင်လက်စားဖြောက်လှုပ်ကြံဆောင်ရွက်ပေးတာလည်းရှိတယ်။တကယ်လို့တစုံတယောက်ကအိမ်မော်ကြနေစဉ်ရုပ်တရက်အသက်နဲ့ကြီးနဲ့ထအော်တဲ့ကြောက်လန့်တကြားရုံးကန်နဲ့စက္ကန့်ပိုင်းတွင်မှပဲမျက်လုံးမျက်စံပြူးပြီးအသက်ထွက်သွားတယ်။ထိုလူရဲ့လက်ပင်ရှင်ဘက်နေရာတွင်မှညိုမဲနေသောအကွက်တွေကိုတွေ့ရတဲ့ဆိုရင်ထိုလူသေဆုံးရခြင်းကသွေရောသားရောသေဆုံးရခြင်းမဟုတ်ပဲဥတိုက်ကြရဲ့လက်ချက်ဆိုတာသိကြတယ်ဥတိုက်ကြရဲ့လက်ချက်ဟုဆိုရသည့်တိုင်လက်ကန်းကြီးအဆောက်အအားဆစ်လွတ်ပြီးတက်ခိုင်းခြင်းဖြစ်တော့လက်ဆုပ်လက်ကန်းတက်သေးဆိုလို့ဘာမှမရှိဘူးဒီလိုသိဆုံးရခြင်းရဲ့လက်တွေကတော့ဥတိုက်ကြတကယ်လို့တစုံတဦးကအကောင်းပကတိရှိနေရမှာငိုသောအခါမှငိုရှိတဲ့အခါမှရှိအကြောင်းမဲ့ငုံငုံငငိုင်ဖြစ်လာတယ်တမမဟုတ်အန်တကြိတ်ကြိတ်တောက်တခေါက်ခေါက်နဲ့အကြောင်းမဲ့ဒေါ်သာထွက်လာတယ်။ထိုလ်လူဟာမြားမကြခင်ကိုကိုကိုတက်တဲ့တီလဲဖြစ်မယ်။တမမဟုတ်တခြားတယောက်ယောက်ကိုသွားပြီးတက်တီလဲဖြစ်မယ်။ထိုအကြောင်းတရားမှာသွေယောတာယောဖြစ်ယောဖြစ်စင်မဟုတ်ပဲ။ဥတိုက်ကြရဲ့လက်ချက်ချောက်တာလျင်ဖြစ်တယ်။ဥတိုက်ကြရဲ့လက်ချက်ဟုဆိုနိုင်သည့်တိုင်လက်ဆုပ်လက်ကင်တက်တဲ့တစုံတရားမရှိပဲတင်ချိုင်းမော်အောက်လန်တန်နဲ့တိုက်လိုက်ခြင်းဖြစ်တယ်။ဒီလိုသေဆုံးရခြင်းရဲ့လက်တွေကဥတိုက်ချက်။တခါတည်းရန်ထိုဒေသရှိလူတယောက်ရုပ်တရက်ပြောက်တယ်။ရွာနီးချုပ်ဆက်နေရာအနှံလိုက်လန့်ချခွေသည့်တိုင်ချမတွေ့ဘူးလလုံးကြီးပြောက်ွက်သွားတယ်။ထိုလူဟာတမန်ပြောက်ခြင်းမျိုးကြောင့်ပြောက်သွားခြင်းမဟုတ်ဘူး။ဥတိုက်ချက်ရဲ့လက်ချက်နဲ့အသက်တော်လူပါပြောက်ဆုံးသွားရခြင်းပဲ။ထိုလူကိုဥတိုက်ချက်ကိုယ်တိုင်
กตินชายทานเนลุกจำมีสะกองไปกวนปอกตินชายตวยมาอลองเผาตะโจไล่เตดีโลตักขันยาบีอลองเผาขันยาจินเยละเตกอุไตจับเปตรากะเลตราจีปยอสိတ်กงอนันเปนอสาชีเดเช่หองยัวจีมะมาอเชช่าเนถ่ายจาตอยัวตูยัวท้าฤพูตวยโยตายูเตจิมิโยกะล่วยบีธรรมตามะหุตอเตซงจิมะกะอุไตจัยเยละเฉ็ดฤเปปะตูวะเปเจ้าเนเปเตซงยะติผิดซีเอริยะเดตามาตะคุเดตอตินจายผิดเดกวนปอกตินจายมาเปตะโจยะติผิดลุอตุบะตะโจปูอุไตจักโกเปอาโกจายะเปนเนอุไตจัยเยลัสสะละนะโกตอตอเมียๆใช้มีทีไดอัจฉามัจฉาสุสวยโพอะตั่วละซ้อละไก่ปะไหนหลอดเตะเตถอดทาตะคู่ตะเลมามะชิลุโทดีตาตะไวชีเตตาขั่นยัวตูยัวตาฤมาอุไตจักโกยุงจอกจอกละเรอติปิญญาตะปิญญาคองบ้าละเรอุไตจักดีโลอเมียกายุงจอกจอกจินขันยาดาวลุนซวาตะโบจะบีตุกุตูอะยังกงชูเรอุไตจักดีโลตะเพ็ดจินอลุ่ยอะเพียงหลุมะสันซวาชุ้มหมาหมูตะโชโกนึกไฉซวาจุลุ่นตะเตอะตาเยผุพวยบีกุขันดาสุพโยเรไอ่นทองเดคลีอะเมตวยาอุไตจักเยปิ่มัดตวยผิดเตอุไตจักเยต้าก้องตวยผิดเตโทไมมาฤโกคัดเสแท้เดคัดเสเป็นแท้เดลุเลขอเดออ่าวละหม่ออองทาบีบีผิดเดอุไตจักเยคัดเสมาลွန်สวามะแลอสวนถัดเดคัดเสเป็นอมีขันยาเดไอ่นดองเดแมม้าฤกาไถ่ชุ่มหน่ายโตอติญญ์กินแม่บียุ่งฉะพွဲยาตุบะยะสาเยตนายากะอลุสันดาโกจินัดจิผู่สวาลุลุละละจีไล่ยอจาเดငယ်ပေါင်းချစ်ဖို့ဘဝလက်တွေပေါ်ဖြစ်တဲ့ခင်ပွန်းယောက်ျားပေါ်မှာစိတ်ကုန်ပြီးသူပါရစာကြီးကိုကိုကိုကြက်ရဲဆုပြီးတော့အချက်ကင်းမဲစွာဆွဲမလာခဲ့ကြတယ်မခတ်မရနိုင်တဲ့ခင်ပွန်းတဲ့တချို့ကဥတိုက်ကြက်ကိုအသေးသက်ဖို့အားထုတ်တယ်ဒါပေမဲ့တင်ချိုင်းမော့အချင်းချင်းအောင်ပြီးတော့နောက်လူစင်စစ်ဖြစ်လျက်မှတင်ချိုင်းတကုံအပိုင်စားရထားပြီးပြီဖြစ်တဲ့ဥတိုက်ကြက်ကိုတပ်ဖို့အားထုတ်ကြတဲ့သူတွေရုတ်တရက်ရုတ်ပြက်ဆင်ပြက်ဖြစ်ပြီးတေဆုံးရတာတွေ့ကြည့်ပဲ။ဥတိုက်ချက်ကတော့ရုံမပြီးရင်ရုံမနေဆဲပဲ။အဖြစ်ကတော့အဲ့ဒါပါပဲဆရာလေးရဲ့တိုက်ချက်ကြီးအခုလိုလူပါဝါနေတာကျွန်တော်မမွေးခင်တည်းကနေအခုချိန်ထိအောင်ပါပဲ။သူ့ကိုနိုင်အောင်တတ်နိုင်ဖို့ဆိုတာလေတဲမလွယ်လှဘူးလေ။ရွာကြီးလျှောက်လာတဲ့ပျော်ကားဆရာတွေလည်းတယောက်ပြီးတယောက်ခွေပြဲဝက်ပြေးပြေးချရတာကြီးပဲရွာကလူတယောက်ဖြစ်တဲ့တောင်းစိတ်ဆိုသူကချင်းပြတယ်အထက်လန်ခိုင်းဆရာတယောက်ဖြစ်ဆရာထွေးမှာအตาရခေါင်းညိတ်လက်ခံပြီးမင်းပြောပုံရလူတယောက်ကိုတုံကနန်ဘိုင်းကနန်လဲသိမ့်အောင်လှုပ်တာလက်ကန်းကြီးအတိုက်တာဝကင်တွယ်ဖို့ရကမခက်ဘူးဆရာလှုပ်တဲ့လူဟာမိစ္ဆာဆက်အတိုက်ဆက်အကူကြီးဆက်တွေကိုခိုင်းတော့အမိန်နဲ့အရင်ဖြတ်တောက်ပေးရတယ်။ပြီးရင်ဆိုင်ရကိုလက်ကမ်းကြီးအဆောက်ထပ်ဘုံတကူအစွမ်းတွေတအောင်မြင့်ပေးပြီးချက်ခိုင်လိုက်ရင်မိတာပေါ့။ချက်ပြီးတုတ်ပြီးမိနေရင်ဘလို့မိစ္ဆာကအာခံဝင်းတော့မှလဲ။ချွေရင်ကြောပညာသစ္စာမြဲနေတဲ့၍စေတိုင်းခိုင်းတိုင်းအာနာတီတဲ့စိတ်မပူနဲ့မောင်းတောင်းစိမ်းနောက်တစ်ခုကခက်စေပင်ခက်စေပင်ဆိုတာလေအပင်တစ်မျိုးပဲအပင်ချရိတ်စင်နဲ့အပင်ချပျော်ကဆက်တွေစင်အောင်ဖြတ်ပေးရင်ပြတ်ကင်းတယ်တစ်ခုရှိတာခက်စေပင်ကူတဲ့ခါသူ့ရောင်ဆွဲနဲ့ပြညာတဲ့စက်ကိုပါတခါတည်းကုသပေးရင်အကောင်းဆုံးပဲဒါတွေကဆန်းသက်တုံကမမီးရင်တောင်အတူတွဲနေတက်တဲ့ပျော်ကမျိုးတွေပဲမလိုဘူးထင်တဲ့ဆရာတွေကတော့မကုဘူးပေါ့ကွာအတွဲလိုက်ကုပေတော့ဆက်ကျွင်ဆက်ကြံအကုန်လုံးဆင်သွားတယ်စိတ်မပူပါနဲ့မောင်တောင်းစင်ရဲ့ချွေရင်ကြောပညာပါကွာဒီလိုပြောဆိုအားပေးတယ်ဆရာထွေးရဲ့အပိစကားကိုနားထောင်နေတဲ့တောင်းစင်အတက်တယ်ဒါပေမဲ့ဥတိုက်ကျရဲ့အောက်လန်ပညာအစွမ်းကိုနှစ်ပေါင်းများစွာတဖူးတွေ့တူတွေ့မြင်ခဲ့ဘူးလို့စိုးရိမ်စိတ်ကရှိနေဆဲပဲ
และกันจีกูชกไล่เดือบเบต้าข้าเสบิงกูชาไล่บีเบต้าอัตไอสัตว์กูชินายเดือบเบต้าอัติกาเป็นมาชิมีพิเศษแต่เจ้าจียาอัตชินในเทียนโดนักสัตว์ด้วยกาเสียวสกัดลานีอุมาเบสยาลีชินายส่วนชิดสุยแต่เจ้าจีกูอเมริโนเอเยสบีนั่นโนตาเซนชาไล่สันบาบีสยาลีเย่อเมลูอเมียตองสุเรตนีอาพีเชยวลูดูกูนิปองมยาสวาทุกข์ปีลาเรตุบายาสาตพิเลเอาละอธิปติอุไตจัจิโยอติตะเตชีสมะปิยันตองสุเรตัปปะรอโลไตตุนจินเนอตุตุเบตองเซนเยสกาสงมาเสียทวยเยไซเตเท่นตวาเรท่ออะตุตะซงเตียโกตริยะตวาติผิโลไม่สาจีสุเดอเช่มิวมาอภิโยสุปัสสะหลาชิลามองตองเซนเยสกาตะชะอมากะอตัปปะตวาตะเดกวะโซยิงตะจีตริปิไลปิโตนาอะต้วยยันอะต้วยชุบอะเปียนยันอะเปียนชุบไม่สะหุตะมะชุบปิตุบปิผิดสีอะตะอันเตเยที่ไคเซ่ไนเดไม่สะสะหุตะมะงาผัดเดเป็ดสีเปี่ยสีดิโลเยยุบปิอะลินอะเมียนสะเผ็ดชะเรดิโลสะเผ็ดชะไลปิดาเนสะกั่นปายฉิ่งลีต้วยมาเบต้องใส่มาชุดเดียไม่ผิวหลันตัวเลยสกาเชโกจูตัวบีอุกงจีมาเชิงทุกขายันลาเลยทีนั้นตัวกูเลยตะจีจีมีเอาอันใจบีเปลี่ยนท่านสวัสดิ์ดอกเขาเลยด้วยจงชินจันเนบีพิเดเสียถ้วยมาต้องใส่กูตะชั่งมีตาจีบีประตูวงเวียนใส่ยาชกท่าทายามาจ้าสิเนี่ยต้องใส่มาอายุบีกงท้าบุยันจูซาเลยเสียทวีกูมาเจมันเนะเท่านี้จีเนะเจนเจนหลังจีเดะตาเบเม่ยะลงจีนส่งเอาจีนในสวามิชิเบะก็ไงใส่จ้าตัวเร่หุ่นปูนได้ด่าฮะไม่สามเมย์โดบีเนะชุดท้าตุ้มันตั้มยากูเปลุนี่เนะมายะลงจีนใส่มาจีหุ่นปูมาจีในปูตะโชหุ่นปูบีเสียกูใส่จีมาจีจีบีอาคันอาลันเปลี่ยนเปียวနေတယ်ဆိုတာအတိတ်ပဲမရှိဘူးကွာအဲ့ဒါလူဘူးလူဘူးမဟုတ်ရင်အဲ့ဒီပုဂ္ဂိုလ်ပညာယူစဉ်ကပညာတက်စဉ်အတိအကျမပြည့်စုံသေးလို့ဆဲတော့လဲမှတ်မယ်ပညာတက်စဉ်လဲအပေါ်လို့မရှိမှတ်မယ်ဆိုရင်ဘယ်လိုမိစ္ဆာမျိုးကမှအာခံဖို့မဆိုးထားနဲ့မျက်လုံးတောင်လှမ်းမကြည့်ဝင်တဲ့ပညာခွဲမှသာလာတော့မဆန်နဲ့ပညာရော့အသက်ပါတခါတည်းပျောက်သွားမယ်嘿ဆိုင်ရာကမိစ္ဆာထက်ဖုံတကူဆဲစားကြီးမားစီဒီမိစ္ဆာနည်းနည်းမှလှုပ်တာကြွတာငါမမြင်ချင်ဘူးကြိုးပိုင်ကကြိုးနဲ့ထက်ထက်တုပ်ချုပ်ဒီလိုမန်ပပတောက်ခေါက်အမိတ်ပြန်တော့မိစ္ဆာဝင်ပူးနေပြီဖြစ်တဲ့တောင်းဆိတ်မှာအိုင်တချိချိနဲ့ငြိမ်ကြသွားတယ်မခေါ်ဘဲဝင်လာပုံထောက်ရင်တော့အတော်လေးစိတ်မနိုင်ခဲမရနေမထိထိုက်မသာဖြစ်နေပုံပဲตาเน่นิซ้ำบ่าวอะกู้ဝင်လာတာငတိုက်ကြတော့ဟောက်ဟတ်မတူလူပွားမတုံးဝအကုသူတွေများလွန်းလို့ပိတ်တာဖြစ်သွားတဲ့ခဆဆုတ်တရေလားဆိုတော့တရေอ่ะအလကားရောက်လာတာမဟုတ်ဘူးငတောင်းဆိုင်ကငါးဆက်ရောက်တဖိုနင်းကိုတက်တွန်းနေတော့တီလို့တင့်ကိုတခါတဲ့အသေးတဖိုရောက်လာတာဒီလိုခက်တင်တင်ပြောတယ်ဆရာထွေးမှာစုတ်တတံပြုပြီတယ်လဲလက်ရဲဆရဲနိုင်လာတဲ့အုပ်စုပါလားတဖိုးလာတာတလို့ကိုရလို့လားတရေစုံဒါတော့နင်ကဆက်ဖြတ်တာဥသွားလို့ပေါ့နင်းဆရာတော်သားပဲပယောကကူတဲ့နေမြေရောက်တိုင်းဆက်ဖြတ်ဖို့တင်ထားပေးပုံရှာတယ်တချို့ဆရာတွေဆိုတိတ်ဖင်ရတာဗါတဲ့ဆက်ဖြတ်ဆရာမလိုဘူးဆိုပဲနင်တို့လို့ပညာယူထားသူအဖိုးကတော့စမဖြက်လဲလုံတာပေါ့နင်းပတ်ဝန်းကျင်ကပညာမယူထားတဲ့သူတွေအတွက်ကြတော့စမဖြက်ရင်ငါတို့တွေလုံသမျှထီတော်ခံတော့တာပဲအခုပဲဒီငတောင်းဆိုင်ကိုကြည့်နင်းဆက်ဖြက်တာသာအချိန်မမီရင်ဒီကောင်ကလက်ချက်နဲ့စက်ကြိုတင်နေလောက်ပြီဆရာထွေးမှာဝင်ပူးနေတော့တရေကိုအလေးနဲ့မထားသေးအလျောက်
ฮ้ดิเมงาเปียวเราเตชานาถังเมนบ้าตามเมหุนลาบีเปียวเช่นดาเรชอบเปียวนิตมยากูฮ่าจีมาบีงาใหญ่นาถังนิเมขับปอปอขยันยะมนุมันเนสยามิวซาได้มางามาปาบูตูดเบียงกูดเบียงสกาวายพ่วยนิยาอังเลยเมนงาเส้นดันเจมาดูบูอคุชเช่นเมนได้ถ่ายได้สะดวกอารมณ์กูเต็มบีทว่าตะคู่รอจบยอทามเอเปกกันเน่กยุมไซตุลูเปเชโพไซตองมกู้เลยเน่งานเมเสียทวีเชเชเววเวใต้มาเปียวบูเปียวได้แต่มาไล่นายเองตะเย่พิพิลูพิพิตมาตมาสุดาเชิงชาวดามาเข้าบุนอตะเกวตมาไม่สาพิพิลูพิพิตั้งไหนส่วนสิเดตะโพเล่เส้นเต็มเบตมีโลกันดันเต็มมามาเจ้าปูลาโลลามาเมเน่ไม่สากูตมีโลดันเต็มยิงกงดูส่องตะเซชาตะโลกูคงชูเนอุ้มมาไอ้เช่นไม่เช่นเนี่ยเปียวได้ตายโลกปุซูปัสเปียวชาไล่ปีรอสกาวเย่เปลัพพวาโปกูญาเล่ญูเน่สมาตะสูเยซวยบีจ้ําเพ็งกูเพียงกะนันไฉดอဝင်ပူးနေတဲ့တရေမှာနောက်ပြန်လဲကျသွားတယ်ဆရာထွေးရဲ့လက်ဖွာတွေမှာထိုးထားတဲ့စမားထွေးရဲ့ဟိတ်ဟုန်ကြောင့်လဲကျသွားခြင်းပဲပြောတဲ့အတိုင်းလုံမဲ့ပြင်းလုံနိုင်စွမ်းလဲအမှန်တကယ်ရှိနေကြောင်းရိပ်မိသွားတဲ့တရေသူနဲ့သက်ဆိုင်တဲ့တိုက်ဆက်တွေအလုံးစင်တဲ့ထိနှုတ်ယူပေးတယ်ဆက်တွေအကုန်စင်ပြီးဆိုတာနဲ့ထွက်သွားလိုက်ကြံတဲ့ကိစ္စငါဆက်ရှင်ပဲမင်းတို့ဆရာငတိုက်ချက်ကိုပြောလိုက်စမ်းပါရုပ်ပြောင်းနှံခွာတနေဝင်ပူပြီးစုံကျင်သလားတမမဟုတ်လူကိုယ်တိုင်လာဝင်သလားဆွေစင်မျိုးဆက်တတိကောင်းလှပါတယ်ဆိုတဲ့အစင်လာကတိုက်ချက်လက်ထက်ထိရှိနေပါသေးတယ်ဆိုရင်တော့ငါတဲနေတဲ့ဖုန်ကြီးချောင်းကိုလူကိုယ်တိုင်လာခဲ့ဖို့ပြောလိုက်လာဝင်ရင်တော့ပကံခစ်ကြတဲ့ရအစင်အလာနဲ့မိုက်သွေးကြွယ်တဲ့သူပါရစာမျိုးဆက်ကိုအထင်ကြီးရမယ်သွေးကြောင့်ပြီးဘေးချောင်းတလို့လုံနေမယ်ဆိုရင်တော့ငတိုက်ချက်ကိုအမျိုးကုန်ဖြစ်တဲ့ဇက်ပြတ်သူပါရစာလို့သဘောထားလိုက်ရမယ်။သွားတော့ဟဲ့ကောင်ဆရာထွေးမှာသူတဲခုတ်တော့ဖုန်ကြီးချောင်းကိုပြန်ရောက်တာနဲ့ဖျားပွဲဝိဆာပွဲနတ်မင်းကြီးလေးပါပွဲမဲတော်ပွဲများကလှပြီးကြိုတင်ကာကွယ်ရမယ့်အစီရင်တွေကိုဟာကွက်မရှိစနစ်တကျစီရင်ထားတယ်နေဝင်ပြီးစားအမောင်တူစတဲ့ဝင်ရောက်ချိန်မှာလွန်စွာမှလက်ရဲဆက်ရဲနိုင်လှပြီးလွန်စွာမှရက်ဆက်တက်တဲ့အောက်လမ်းမှာသူပါရစာကြီးဥတိုက်ချက်မှာစက်တကောင်ကိုလက်နဲ့ပိုက်ပြီးဆရာထွေးတက်ခိုတဲ့ဖုန်ကြီးချောင်းဝင်းတွင်းကိုတရီတရိုင်းဝင်ရောက်လာတယ်ဥတိုက်ချက်ရောက်လာမှာကိုကြိုတင်မှန်းဆမိသည့်အလျောက်အကူအညီဆက်တွေဖြတ်တောက်ခြင်းအတိုက်ဆက်မိဆဆက်များဖြတ်တောက်ခြင်းချုံနှောင်ခြင်းတို့ကိုကြိုတင်လုပ်ထားတယ်။လွန်စွာထလှပါတယ်ဆိုတဲ့နမည်ကြီးလှတော့ဥတိုက်ချက်ရဲ့အောက်လံပညာကချွေရင်ကျော်ပညာအောက်မှာဘလို့မှအစွမ်းမပြနိုင်ဘူးဖြစ်နေရှာတယ်။ဥတိုက်ချက်ရဲ့အောက်လံပညာအစောက်ချောက်တွေအခိုင်းစိတ်တရေတွေအစိမ့်သေးပိတ်တာတွေဆရာထွေးရှိနေတဲ့ဖုန်ကြီးချောင်းဝင်းတွင်းကိုပင်ဝင်ရောက်နိုင်ခွင့်မရှိတော့ပဲဝေးရအရှမ်းမှာတိမ်းလျှောက်နေရပြီ တယ်လဲအဆောက်ချက်ပေါ်များတဲ့ခိုင်းပါလာဆရာလေးရေဆံရပန်ရအဆောက်ချောက်တွေနဂါကလုံးဂုံပန်ရခတွေကအုံလိုက်ကျင်းလိုက်ကိုရောက်နေကြတာပဲဒါကြောင့်မို့လဲချွေရင်ကျော်ပညာယူထားရင်အောက်လွန်ဆုံးကဝေးပညာနဲ့ဘလို့မှချင်းပြိုင်အန်တူလို့မရတာကိုဥတိုက်ချက်မှာအံ့ဩစွာပြောလာတယ်ဥတိုက်ချက်ဆရာထွေးနဲ့မလှမ်းမကန်းနေရမှာထိုင်လိုက်ပြီးတော့ခါလူတွေကကျုပ်ကိုဥတိုက်ချက်လို့အတိများကြပေမဲ့ဥတိုက်ချက်ဆိုတဲ့နာမည်ကကျုပ်နာမည်အရင်မဟုတ်ဘူးထိပ်ပိုက်အစင်းကိုရောက်နေတဲ့ပညာသည်တိုင်းမှာတစ်ချက်လို့အတိုက်ဆိုတာရှိတယ်ပညာသည်ရဲ့သက်ဆောက်တိုက်ပေါ့ကျုပ်ရဲ့သက်ဆောက်ဖြစ်တဲ့တစ်ချက်လို့အတိုက်ကတော့ဟော်ဒီတိုက်ချက်ပဲသူတေကိုကြီးလောက်ကင်ရတော့မဲ့အချိန်နေမျိုးမှာကျုပ်ရဲ့တိုက်ချက်ကြီးဟာပြန်ပတ်ဆက်ရတွေရဲ့အသက်စီဝင်ကိုစက္ကန့်ပိုင်းလေးတွင်းမှာကိုနှုတ်ယူနိုင်စွမ်းရှိတယ်။တရက်ချက်ကိုအဆွဲပြုတ်ပြီးကျုပ်ကိုလည်း
ได้เจ็ดจีลูคนละแก่จ้าดาบาเบสุบีตูป่วยไปถ่าเรได้เจ็ดจีกูโชคดีลูกชายนานายกเดนเนอุตได้เจอเสียงท่าตัวเจ็ดจีมาตองบันตะเพี้ยเพี้ยขมียกเชนเสียทวีทางกูจะห้องทุบเยื่อเวนตัวเรดาบีเมตติกองเดเสียทวีได้เจ็ดจีกูเล่นอยู่ทุบีเนี่ยดันนิสูเน้นดันนิค่ะดันเปลี่ยนซะดิลูไม่เปลี่ยนบีดันเปลี่ยนแล้วเปลี่ยวเวลาได้จะจีมาตั้งแต่เช้ากี่กันนั้นทวีสังเงินสังเงินเนี่ยตับยาวตัวเลยตะพันมาเสียทวีตับยาวในบีพี่ได้จะจีโอใส่จีบีเฮ้เนี่ยมูลาเนี่ยเปลี่ยนดิลูทวีมูลาเปลี่ยนไม่เปลี่ยนเลยเปลี่ยนแล้วแล้วจะติดสูงในตัวจะจีมาโชคดีเยลูกเตอู่กองคงอภิเษกเปลี่ยนเลยตัวเลยทว่าพี่เจ้าด้วยมันแล้วมันกันด้วยสาวจีนี่เด้จังได้เสียดอเน่ก็ไปยาจีดูมาลุงสวาอ้อนนี่ดอเลยเช่นนี้กูก้องสวาต้องเตอตัวมีปีพี่เตออุตได้เจจีเยสิมยันหนาเจนี่ตัวจามาอันเดเจเจเน่มันเดินไล่เด้ปัญญาเตะยาวพูตัวเยตชะโลไตกะตัวตัวอัตเองบาเบไอรีอัตไอปัจจัยกะอัตวิญญ์ปัจจัยเนตุตุเบสวยเซมิโอเซอชงสุราจูเนลาลูเมียลาอังกูมชงแค่ดาปัญญายารอมิงกงามันนายงบอลีตาเบเมเตเดชิงทีขุดดันเดดากัวไตจะดูเยตมายเบเมียตาดงมิงเอาตบะมีมาตเย่มิงกงาชาเรนินเนตเมแต่หาเนาสงแต่จะต้องเย่ติสาเบดิลูมาเจมาเชนจังหวะไรเดลุนสวามาตติกามีลุนสวามาเล่าเย่กันเย่สีตัวเสียทวีที่มิถึงหันเนปยองเนมินเดเบตเย่สกุงับยอแค่บีบีเล่ดูการเปลี่ยนยาลุตเตเปลี่ยนยามาฮอบูตาเบเมโกบกาตามันนี่บาเซโกตซีเซนกูที่ไข่ลาบีสวยินโดโลอัดเดคาลูดาพิพิไม่สาพิพิคัลล์ลวนเนตันไหนตัวส่วนเบี้ยชีเดโนมัตตาบานเนลูตามีทาเรสตูดาเลช่วยยืนจะทาบีตามีทารังกันได้จะเมนเบจันสีลามาโรงาเลเซนเดนบาเบมันนับพี่อันนี้เอกวยมาตีบีโรคุยมาตาดิลูเบียวสูเรบีโรเปลเลเนเอาอยู่มาหมอบีรอเพียงขนาดลอยไปเดอุตัยจะมาจีเจยันหนาเปียตัวเลยตีตีตาตาจีกูยันหนาเปียตัวเดลูกพี่นั่งเดแต่ไปแม่เช่นเช่นมันจะมีแม่เพียงตุกุพี่ไล่เดแต่กูเจ้าเสียกองเน็ตแต่ยังเปลี่ยนยาบาลากูรู้ว่าแต่พัลลูกาลูกวยลูไม่ชาเดแต่ยังหลังนักกูเย่เย่จีต้องไล่ปีกูเดียดเดก็ลูดูไก่มาไก่เว้นทาเรตูได้มาติ้งในอ๋องลูวัดทาเรตตะเศร้าเพียงยาตะคู่เบตีโลกามาเพียงยาเชิญยาเรขาตาเรตัวสันบีมาตาเรตัวขยาดาสินลาบาเบลีสวยเซมิวเซตเช่าลงมาตาอัลลังด้วยเนโลกายชติลาจาเรตูบายาซาดุเบตีเรสุราเตเยตโมเอไลตโลขันยูทาเรอเมียวบาตุ้มยาตะลูรอเตมคันบูเตจินติงาลันเนงาอติคันเมเฮดิมาจิซูบีทุกขาจามาหวชุลาเรโกตินจายตันเนซิยินทาตอดารูกูชุติยะทุบีตุเลเมียวกูสักขนันสักขนันเส้นทุบีรอตะเตไลลีดอเรดิโลเนตะคิตะขามาอมันตะเกเบชิเกผูเรลุนซวายัสะบีลุนซวายุ้มมาเกเรตุบายาซาอ้าวแล้วอธิปติจีตุดันตุขันยาติอัลลาอเตโซเนะบวชสัตย์เองแกยาลิบีน่าเสียไปแค่จารีมิสุมยาอาลงกูอัตุเจสุติมาเดชันอุตัยเจสุเดสลันลิยาโดติมาเบะปิสงตัวเกบีพิปารีสละติสปีเมสละติลิริกุเลมิสุญญาสละสัมยออภิจาบาอุลุปโยยินเนเปนุสละไลปาเรชะ